အခုတော့တွေးဆုံမြန်မာနိုင်ငံကိုတင်ဆက်ပေးကြပါလိမ့်မြန်မာနိုင်ငံမှာအနာဂတ်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာမဟာလူမျိုးကြီးဝါဒကိုဆန့်ကျင်ကျင်းမြောင်းတဲ့အမျိုးသားရေးကိုဆန့်ကျင်ပြီးတော့ပအုပ်တွေပူးပေါင်းပါဝင်မှာဖြစ်တယ်လို့ပအုပ်မျိုးသားဖက်ဒရယ်ကောင်စီ PNFC ရဲ့ဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါလိမ့်ပအုပ်ဒေသကိုပြည်ထောင်စုအဆင့်ပအုပ်ပြည်နယ်ထူထောင်သွားမယ့်အရေးလက်ရှိပအုပ်ဒေသတွေရဲ့အခြေအနေတွေကိုအခြေအနေတွေနဲ့ပတ်သက်ပြီးတော့ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကိုမက်ညိုလင်ကမင်းမြန်တင်ဆက်ထားပါတယ်ရှင်ပအုပ်ဒေသတွေမှာလွန်ခဲ့တဲ့လပိုင်းတွေကစပြီးဟိုပုံစီဆိုင်စတဲ့မြို့ကြီးတွေအပါအဝင်ဒေသအနှံတိုက်ပွဲတွေဖြစ်ခဲ့ပါတယ်။ဒီတိုက်ပွဲတွေဖြစ်ရတဲ့အကြောင်းရင်းကိုပအုပ်မျိုးသားဖက်ဒရယ်ကောင်စီရဲ့ဥက္ကဋ္ဌခွန်မြင့်ထွန်းကအခုလိုပြောပြပါဗျ။ January ဒီ21ရက်နေ့မှာဖြစ်တဲ့ဖြစ်စဉ်ကတော့သူတို့ဒီ PNL PNL ရဲ့လက်နက်တွေကိုဒါ PNO နဲ့စစ်ကောင်စီတပ်တွေကနေပြီးတော့မှသူတို့ဖမ်းဆီးထိန်းသိမ်းမှုလုပ်တယ်လောက်တဲ့အခါကျတော့ဒီလက်နက်တွေကိုသူတို့စီကိုပေါ့နော်စစ်တပ်ဝင်တဲ့ကိုတွားပြီးတော့မောင်းဖို့ခိုင်းတယ်အဲ့တော့ဒါညှိလို့မရအဲ့တော့ဒီလိုမှ PNL ကလည်းပါပြောလဲဆိုတော့ဒါသူတို့တပ်ဖွဲ့ထူထောင်ရေးအတွက်လက်နက်တွေဖြစ်တယ်အဲ့တော့ဒီမှာအချင်းများပြီးတော့နောက်ပိုင်းကျတော့ဒီစစ်ကောင်စီဘက်ကနေပစ်ဖောက်မှုကိုစစ်ကောင်စီဘက်ကနေစပြီးလုပ်တယ်အလုပ်တဲ့အခါကျတော့ပြောဆိုဆက်ဆံမှုတွေမှာလည်းထုံးစံတိုင်းပဲအင်အားနှဲပါတဲ့အဖွဲ့လူမျိုးဟိုယူဆပြီးတော့မှသူတို့အနိုင်ကျင့်ပြီးတော့ပြောတာဆိုတာအထက်စီးကတွေပြောတာဒီမခံနိုင်မှုတွေလည်းဖြစ်ခဲ့တယ်။ဒါကြောင့်မို့လို့ဒီ PNL PNL အနေနဲ့ကအားလုံးနဲ့တင့်မြတ်ရေးမှုကိုချပြီးတော့စစ်ကောင်စီနဲ့တနိုင်တယ်မြတ်သူတို့ပြေလည်အောင်စ조사ခဲ့ပြီမဲ့လို့ဒါအနိုင်ကျင့်ခံတဲ့အခါမှာဒီဖြစ်စဉ်ကဖြစ်လာတယ်လို့ပြောရမှာဖြစ်ပါတယ်။ပအိုဒေတာမှာပြည်သူတွေအထူးသဖြင့်လူငယ်တွေအခုလိုဒုက္ခကြုံတွေ့နေကြရတာဟာအခုမှမဟုတ်ဘဲစစ်အာဏာသိမ်းပြီးချိန်ကလေးကဖြစ်တယ်လို့လည်းဆိုပါတယ်ကျွန်တော်တို့ဒီစစ်ပွဲဖြစ်တဲ့အခါကျမှကျွန်တော်ပိုးလူတို့တွေဒုက္ခရောက်တာကိုလူဟိုပေါ့နော်ပြောကြဆိုကြတယ်တကယ်တော့ကျွန်တော်ပိုးဒေသဟာဒီစစ်အာဏာသိမ်းပြီးကလေးကကျွန်တော်လူတို့ကဒုက္ခရောက်နေတာဖြစ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီလူတို့ကဘယ်လိုဒုက္ခရောက်လဲဆိုတော့စစ်ကောင်စီကနေပြီးတော့ကျွန်တော်ပိုးပြည်သူစစ်တွေကိုအတုံးချပြီးတော့ဒီတော်လှန်ရေးတပ်ဖွဲ့တွေကိုတိုက်ခိုင်းတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်ပိုးလူငယ်တွေအများပြားဟာပြည်သူစစ်တွေအနေနဲ့တိမ်သွင်းစီုံခံရတယ်ချိန်ချောက်ပြီးတော့စီုံရင်ခံရတယ်ပြီးရင်စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့တွေမှာတွားပြီးတော့မှစစ်ကောင်စီရဲ့ဒီယူနီဖောင်းတွေဝတ်ပြီးတော့စစ်မြေပြင်မှာတွားပြီးတော့မှတိုက်ကြအခုဆိုအတုံးယုံတိတ်ဆုံးနေတယ်လို့လည်းကျွန်တော်တို့ကြားရတယ်အမတောင်ကျွန်တော်စိတ်မကောင်းဖြစ်เสียကောင်းတာဖြစ်ပါတယ်ဥပမာဖြစ်ပြောရရင်ကျွန်တော်တို့ဒါဟိုပုံးကွင်ရင်လေးဟိုဘုံကွင်လေးရဲ့ဒီသာသနာကုသိုလ်အဖွဲ့အဲကျွန်တော်တို့ကသူတို့ဘာလို့ဆိုရင်ဟိုသာသနာလုံခြုံရေးအဖွဲ့လို့လည်းခေါ်တယ်ကျွန်တော်ကာယကုသိုလ်အဖွဲ့လို့လည်းပြောတယ်ခေါ်တယ်တနည်းအားဖြင့်ပြောရင်တော့ကျွန်တော်နားလည်လွယ်အောင်ပြောတော့သူတို့တွေကဥပဒကာတွေဖြစ်ပါတယ်ဥပဒကာတွေအနေနဲ့ဒီဟိုဘုံကွင်လေးခိုင်းတာကိုသူတို့ဖျားတယ်မဲ့ကြောင်းဆောက်မဲ့လမ်းဖောက်မဲ့ဒါတွေသူတို့ကာယနဲ့သူတို့ကုသိုလ်ပြုဖို့ဆိုတဲ့အဖွဲ့တွေဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဒါဒီပြည်သူစစ်လက်မှတ်တွေကိုစစ်တပ်ကထုတ်တာပေးတယ်အတင်းနန်းလိုမျိုးပေးတယ်ပေးပြီးတဲ့ခါကျတော့ကျုပ်ခုနှစ်ရက်တင်နန်းလိုပေးတယ်ပေးပြီးတော့ကပ်ပြားကြီးထုတ်တာထုတ်တာပြီးပေးပြီးတော့သူတို့နားလဲတာကတော့ပွဲကင်းလုံခြုံရေးယူဖို့အတွက်ဒါဒီကပ်ပြားကြီးသူတို့ဟိုပေးထားတာသူလက်ခံထားတာဖြစ်တယ်ဒီပြည်သူစစ်ဆိုတဲ့ကပ်ပြားဒီပြည်သူစစ်ဆိုတဲ့ကပ်ပြားကကင်ထားတဲ့လူဟာပြည်သူစစ်ဒီအနေနဲ့ဒါစစ်တပ်ရဲ့အမိတ်ကိုอยู่ပြီးတော့စစ်သွားတိုက်ရမယ်လို့သူတို့နားမလဲထားဘူးပြည်သူစစ်ရဲ့ဥပဒေကိုသူတို့နားမလဲထားဘူးဟိုဘုံကိုရင်လေးရဲ့ကာယကုသိုလ်အဖွဲ့တွေကလည်းရှေ့တောင်သွားကြတယ်ထို့နည်းတူပဲကျွန်တော်တို့ဒါ PNO PNA ပြည်သူစစ်တွေအနေနဲ့ရှေ့တန်းတွေမှာအများကြီးသွားပြီးတော့မှအတုံးယုံကြဆုံးနေကြတယ်ဆိုတော့ကျွန်တော်စိတ်မကောင်းစားကျွန်တော်ကြားရပါတယ်ထို့နည်းတူပဲပိုးဒေသမှာတော့အပေါ်ယံမှာမိတ်ကလိန်ထားတော့လဲပဲကျွန်တော်တို့ဘောလုံးပွဲတွေကျင်းပနေတော့လည်းပဲတကယ်လူတုကဒုက္ခရောက်နေတာအဲ့ဒီနီးနဲ့လည်းဒုက္ခရောက်တယ်ပြီးရင်ကျွန်တော်နိုင်ငံကဒီအခုဆိုရင်ကျွန်တော်တို့ဒီအိနီးချင်းနိုင်ငံတွေကိုထွက်ပြေးတင်းရှောင်နေရတာလည်းအများအပြားဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပိုးပြည်သူတွေအနေနဲ့ဒုက္ခရောက်နေတာကဒီစစ်ပွဲတွေဖြစ်မှာမဟုတ်ပါဘူးဒီစပြီးတော့ဒီအာဏာသိမ်းကလေးကကျွန်တော်တို့လူတုကတာမန်အခြေအနေတွေထက်ကိုပိုပြီးတော့မှဒုက္ခရောက်နေတာဖြစ်ပါတယ်မြန်မာနိုင်ငံကိုအနာဂတ်မှာဖက်ဒရယ်ပြည်ထောင်စုတည်ဆောက်ချိန်ပအုပ်အခြေခံအုပ်ချုပ်ခွင့်ရဒေသတွေကိုအခြေခံပြီးပအုပ်ပြည်နယ်ဖွဲ့စည်းသွားနိုင်ဖို့အတွက်လည်းလှုံ့ဆော်နေတယ်လို့ပြောပါတယ်။ကျွန်တော်တို့ဒီ48နှစ်မြောက်ပိုးအာဇာနည်နေ့မှာကျွန်တော်တို့ပိုးအမျိုးသားဖက်ဒရယ်ကောင်စီအနေနဲ့
ကျွန်တော်တို့ထုတ်ပြန်ကြေညာခဲ့တာရှိပါတယ်အဲ့ဒါတော့ဘာလဲဆိုရင်ပိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပိုးအမျိုးသားဒေသများဆိုင်ရာပြည်သူရေးဆွဲလုပ်ငန်းစဉ်ဆိုပြီးတော့မှကျွန်တော်တို့ဒါချမှတ်ဆောင်ရွက်နေပါအဲ့ဒီမှာကျွန်တော်တို့ကဒီပိုးပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကတော့ဒါပိုးပြည်နယ်အတွက်ကိုရည်စူးတာဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်ပိုးအမျိုးသ
ပိုးကိုပိုင်အချုပ်ခွင့်ရဒေတာပိုးကိုပိုင်အချုပ်ခွင့်ရဒေတာနဲ့ဆက်ဆက်နယ်မြေတွေကိုစုပေါင်းပြီးတော့မှကျွန်တော်တို့ပိုးပြည်နယ်ကိုကျွန်တော်တို့ထူထောင်မှာဖြစ်ပါတယ်အဲ့လိုပိုးပြည်နယ်ကိုထူထောင်တဲ့အခါမှာကျွန်တော်တို့ရီမှန်းသားတဲ့ပိုးပြည်နယ်ဆိုတာဟာကျွန်တော်တို့ပြည်တော်စုအဖွဲ့ဝင်ပြည်နယ်အဖြစ်ကိုကျွန်တော်တို့ဒါကိုကျွန်တော်ရီမှန်းချက်ထားပါတယ်အခြားအခြားသောပြည်နယ်တ
တန်းသူရည်သူရှိတဲ့ကျွန်တော်တို့ပြည်တော်စုအဖွဲ့ဝင်ပြည်နယ်ဖြစ်ကိုတာကိုကျွန်တော်ထူထောင်มาဖြစ်ပါတယ်။ကျန်တာကတော့ကျွန်တော်ပိုးမြူသားဒေသများဆိုင်ရာဆိုတာကအခုကျွန်တော်တို့ကရဏီပြည်မှာပိုးတွေရှိတယ်။မွန်ပြည်နယ်ကရင်ပြည်နယ်ပဲခူးတိုင်းအဲ့ဒီမှာရှိတဲ့ကျွန်တော်ပိုးအမျိုးသားများအတွက်ကတော့ခုနလိုပြည်တော်စုအဖွဲ့ဝင်ပြည်နယ်အဆင့်တန်းမဟုတ်တော့လဲပဲအခြားသောအဆင့်တန်းတွေနဲ့ကျွန်တော်တို့ပိုးအမျိုးသားတွေရဲ့အမျိုးသားရေးလက္ခဏာတွေဖော်ဆောင်ခွင့်ရှိတဲ့ဒေသတွေဖြစ်ကိုကျွန်တော်တို့တောင်းကြီးမှန်းတာပါတယ်အဲ့ဒီလုပ်ငန်းကိုတော့ကျွန်တော်ချမှတ်ဆောင်ရွက်နေပါတယ်ပိုးအပြည်နယ်ဖြစ်လာဖို့ကိုလည်းလူမှုထောက်ခံမှုကိုရယူပြီးနိုင်ငံရေးနည်းလမ်းနဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဥက္ကဋ္ဌခွန်မြင့်ထွန်းကပြောပါတယ်တစ်ဆက်တည်းမှာကျွန်တော်တင်ပြချင်တာကတော့ဒီပြည်တော်စုအဖွဲ့ဝင်အဆင့်တန်းရှိတဲ့ပိုးပြည်နယ်ကိုရယူတဲ့အခါမှာကျွန်တော်တို့ဟာနိုင်ငံရေးနှိမ့်လမ်းများနဲ့ရယူသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့20ရာစုပင်လုံးညီလာခံမှာပိုးအမျိုးသားလင်းမြောက်ရေးအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌအနေနဲ့အဲဒါကျွန်တော်ကိုယ်တိုင်ကျွန်တော်တို့ဒါကိုတရားဝင်ပြောကြားခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ပိုးပြည်နယ်ဆိုတာကိုကျွန်တော်ရယူမယ်ကျွန်တော်တို့ပြည်တော်စုသွေးချင်းတွေကြားမှာကျွန်တော်တို့နှိမ့်ညိနိုင်နိုင်တဲ့လူမှုနှိမ့်လမ်းနဲ့လူမှုထောက်ခံမှုနဲ့ဒါကျွန်တော်တို့ရယူသွားမှာဖြစ်တယ်နိုင်ငံရေးနှိမ့်လမ်းနဲ့ရယူသွားမှာဖြစ်ပါတယ်ဒီမျိုးတွေဟာမြန်မာပြည်မှာခေတ်အဆက်ဆက်ခွဲခြားမှုတွေကြုံတွေ့နေကြရတယ်လို့လည်းပြောပါတယ်ဒီအတွက်ကြောင့်လည်းပိုးပြည်နယ်ကိုတောင်းဆိုရတာဖြစ်တယ်လို့ဆိုပါတယ်ပိုးလူမျိုးဆိုတာကိုတီကိုနန်ကိုကြံကန်းနဲ့နေခဲ့တဲ့လူမျိုးတစ်မျိုးဖြစ်တယ်ဒါကျွန်တော်တို့ဒီလိုရှင်သန်ရပ်တည်ခဲ့ကြတယ်အဲ့တော့အမျိုးသားတန်းတူရေးလို့ပြောတဲ့အခါမှာအခြားသောအမျိုးသားများတန်းတူပဲအခြားသောလူမျိုးများနဲ့တန်းတူပဲကျွန်တော်တို့ရဲ့သမိုင်းကိုကျွန်တော်တို့ဒါကိုရှင်သန်ခြင်းတယ်အခုဆိုရင်ကျွန်တော်တို့အခြားလူမျိုးတစ်မျိုးရဲ့ပေါ့နော်ဒါလောက်ခံလူမျိုးလူမျိုးနယ်စုလူနဲ့ဒါကျွန်တော်တို့တွေကဆက်ဆံခံရတာရှိတယ်ဥပမာဖြစ်ပြောပါတော့ကလေးဆန်တယ်ပဲဖြစ်ဖြစ်ပြောရမယ်ဆိုရင်အခုပြည်တော်စုနှိကပွဲတွေကကြတယ်ပြည်တော်စုနှိကပွဲတွေကကြတဲ့အခါမှာကျွန်တော်တို့ပိုးကဇုံတွဲကကွင်းမရအောင်ဒါကျွန်တော်တို့အခုပြီးခဲ့တဲ့ဒီအမျိုးသားဒီမိုစီအဖွဲ့ချုပ်အာဏာရတဲ့ကာလမှာဒီဖြစ်နေအဲ့ဒီအတိုင်းဖြစ်ခဲ့ပါတယ်အခုကျွန်တော်တို့ပြည်တော်စုနေကဝဲတွေကကြတဲ့အခါမှာအဲခုနလူမျိုးရှင်မျိုးကတော့ဇုံတွဲကကွင်းရတယ်ကျွန်တော်တို့ပုတ်အိုးတို့တန်းတို့ဓနုတို့ကိုကန့်တို့နာကတို့စတဲ့မျိုးသမီးငယ်လေးတူဦးစီကကွင်းပေးတယ်ဒါအောင်ပါအောင်ပြောနေဆိုရင်နိုင်ငံရေးရကျွန်တော်တို့ရဲ့ခွဲခြားဆက်ဆံခံရမှုတွေကိုဒါပြောနေတာဖြစ်တယ်အဲ့တော့ဒီဟာကဘာလဲဆိုရင်ဒီအမျိုးသားတန်းတူရေးလို့ပြောရင်ကျွန်တော်တို့လည်းဇုံတွဲကကြတယ်ကျွန်တော်တို့လည်းအခြားမျိုးသားများနေလူတတ်လူချင်းဆိုရင်ပိုးပိုးပြည်နယ်လူချင်းနဲ့ဆိုတာပိုးတွေကြီးပဲပိုင်နေပြည်နယ်လို့ကျွန်တော်ပြောတာမဟုတ်ဒီပြည်နယ်ဝန်ဝိုင်းမှာရှိတဲ့ပိုးပါဝင်ပြည်သူလူထုတရလုံးဟာဒီပြည်နယ်ရဲ့အချုပ်အခြာအာဏာပိုင်ရမယ်အခုဆိုကျွန်တော်တို့ဒီ Fair and Democracy Charter ကိုကျွန်တော်တို့ထောက်ခံပြီးတော့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကကောင်စီ NUCC မှာကျွန်တော်တို့ပါတယ်အဲ့တော့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကကောင်စီမှာကျွန်တော်တို့ဟိုဒီ Fair and Democracy Charter ကိုလက်ခံပြီးတော့ပါတယ်အဲ့ဒီ Fair Democracy Charter ရဲ့အဓိကအချက်ကပါလဲဆိုရင်ပြည်တော်စုအဖွဲ့ဝင်ပြည်내များနဲ့အဲ့ဒီပြည်내အတွင်းမှာရှိတဲ့ပြည်내သူပြည်내သားများစီကနေပြီးတော့အချုပ်အခြာအာဏာဆင်းသက်တယ်ဆိုတဲ့အချက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အခုလိုလာတဲ့ပြည်တော်စုအဖွဲ့ဝင်ပြည်내ပြည်တော်စုအဖွဲ့ဝင်ပိုးပြည်내မှာတဲမှာရှိတဲ့ပြည်내သူပြည်내သားတွေရဲ့လက်ထဲမှာကျွန်တော်တို့အချုပ်အခြာအာဏာရှိရမှာဖြစ်ပါတယ်။အဲ့ဒီလိုဆင်းသက်မှုနဲ့ကျွန်တော် Fair ပြည်တော်စုဖွဲ့စည်းမှာဖြစ်ပါတယ်။
Another favorite Yangsu Tisautama, Bauri and Nene, Mahalumu Jiwara, Amin Jenyamu Wara Rigova, Sanjin Tama Pitalo, Amin Tudure Subambi, Say Anashin, Jasumi Etre, Taipoe Wendama Pite Lulet Yovari. Oro, General Time Bima Adiga, Fair Redemosi Pidanzu, Two Down Jene, Mimi do Lumu like Mudari, Yapanguni, Danu Yedo Lugin, Di Chega and Cheka, Adiga. Horoma, General Shilino Yero Boy in Pide Chema, General Good and Lepa get it, the Mosi Yashi do ye with General Oge. Dame Fair Yeo, General, Mabiogeja. Dame Shilino Motangi, Diana Riga, Nebomiaza Senere, Diana Ye, huh? That the Nia Pian Fair Ye are Shin. A good General Time Yima, Papia Dabile Suro, the Mekan and Malika, Yenatu, Palmiro, Eawi Pidalobe. Goose and Democracy Ye, Fair Ye, Palmiro. Fair the movie is a joke time you to cool and move your dive to buy. A Rajanos Maconalu Mahalimuji, Warazura, General Sanjan Dipia Market. A Rago go alumuji, you will a channel to do the Laukan in a Sassanava, not the Jajano Time Bima, Lame and Nagao, Jano, two dom maga, Fair the movie be on zoo, two dom machiba. A Fair the movie be on zoo, two dom a kama, Kona, Chauvinism, Mahalimuji, Warao, General. Sanjin Taipei Mapiba. Ta Lame Naga Fair Bidazuma, Halimuji Wara Suran, Jono Malu Ado. A Tony Duwe General, narrow minded nationalism. Go ye, Lumu, a goose in Jono Puri, Malaguti, Dali, Quackly, Kongu, Dama Pinine. Tell Lame Kalama, Jono, narrow minded nationalism. Da Mimi amuse I eat a cool way, GB loaded so. Use how and how you know people are much about not go about as a narrow minded regionalism. Look, you are not on the good day. Dali to cook to go away to low time you more hope in a conagion of the fair way. Pidazu to saw you need to Janoma Lumuji Warago a narrow minded nationalism go the Lumuji Jimmy Hoodio Tari Golon or Jano Sanya Dapia Doma Chapa. ဒီအတွက်ကြောင့်ဒေသခံပအုပ်ပြည်သူတွေအားလုံးအနေနဲ့စစ်ကောင်စီရဲ့ဝါရဖြတ်မှုတွေကိုမယုံကြဘဲပအုပ်တွေရဲ့အနာဂတ်အရေးအတွက်တိုက်ပွဲဝင်နေသူတွေကိုကူညီကြဖို့လက်တွဲပါဝင်ကြဖို့အတွက်အထူးလိုအပ်တဲ့အကြောင်းလဲဥက္ကဋ္ဌခွန်မြင့်ထွန်းကပြောဆိုခဲ့ပါတယ်ရှင်။